ဒီမိကုန်းကိုဖြေရမယ်ဆိုလို့ရှင်ဇူလိုင်လလုံးလတုံးကတော့ကျမတို့တည်င်းကြပါတယ်လိင်တူချင်းလက်ထတယ်ဆိုတာတည်င်းကြခဲ့တယ်ဒါပေမဲ့လို့ဒီလက်ထတဲ့ဟိုသူကိုနိုင်ဟိုကသူတို့တရားဥစ္စာမဟုတ်ဟိုပြင်ဒီမျိုးတွေမဟုတ်ဘောနော်တခြားဒီမျိုးကွဲတွေဖြစ်တဲ့အဲ့ဒီလူမျိုးကွဲတွေဖြစ်တဲ့အတိုင်းပဲကျမတို့ရဲ့ဒီတက်မှာ6နှစ်ပြီမှာလာပြီးတော့ပြင်နှစ်ပြီမှာလာပြီးတော့ဒီလိုလုပ်ရဆိုတာကကျမတို့ရဲ့ကရင်ထုံနှံစင်လာရင်ကျင်းမှုအလည်းဒီလိုမျိုးမရှိခဲ့ဘူးဒါကြောင့်မို့ကျမတို့အစီအစဉ်ရှင်ဒါကိုဒီလိုမျိုးလုပ်ရှင်အပြင်ကျမတို့ကိုလာပြီးတော့ဟိုစားကျမတို့ရဲ့ယဉ်ကျေးမှုကြီးခိုက်စေတယ်ဒါကျမတို့အနေနဲ့လက်ခံလို့မရဘူးနောက်တော့ကျမတို့ရဲ့ယဉ်ကျေးမှုစော်ကားတဲ့လို့ကျမတို့မြင်ပါတယ်ပေါ့နော်အဲ့ဒီအချက်ကိုနောက်တစ်ခါဆိုလို့ရှိရင်ကျမတို့ဒီဟိုတကယ်ဟိုရည်စုံမှုဆိုင်ရာပြည့်ဟိုကျင့်သုံးဥပဒေမှာပြန်ကြည့်မှဆိုလို့ရှိရင်လေပုံမှန်138အရဆန့်ကျင်ဘက်เนาะဟိုဥစားတမတန်နဲ့ဆန့်ကျင်တဲ့ဟိုပြည့်မှုမြောက်တာပေါ့เนาะအဲ့ဒါဆိုလို့ရှိရင်တော့ဟိုပြန်ကြည့်မှဆိုလို့ရှိရင်လေဟိုပြည့်တန်ဒီလိုပြည့်မှဆိုလို့ရှိရင်1500နဲ့ချိပေးနိုင်လို့မျိုးရဲ့ကျမနိုင်ရဆိုတာအမှပြန်ဆန်းလာပါလေလို့ကျမဖြေချင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်နည်းနည်းလေးဖြည့်ဆွက်ပြီးတော့ဖြေချားလိုပါတယ်အာဟုတ်ကဲ့ကျွန်တော်နည်းနည်းလေးဖြည့်ဆွက်ဖြေချားလိုတာဒီလိုပါ LGBT အခွင့်အရေးဆိုတာကျွန်တော်တို့လူခွင့်ရဲ့ကျေပြန့်တဲ့အမျိုးအစားအောက်မှာရှိပါတယ်လူခွင့်ရေးဆိုတာကျွန်တော်တို့လူမျိုးတော့ race ပေါ့နော်ဒီအတန်းစားလိုတဲ့ formula race တို့ဘာသာတို့လိင်တို့เนาะစတဲ့လိင်တိမ့်ညွတ်မှုတို့စတဲ့အချက်တွေမပါဘဲနဲ့လူတူချင်းစီရဲ့ရပိုင်ခွင့်နဲ့သူတို့ရဲ့အခြေခံခွင့်ရေးတွေဖြစ်ပါတယ်အဲ့တော့ဒီခွင့်ရေးတွေဟာလူသားတိုင်းရဲ့ဝေးရပါမှာရှိပြီးတော့နိုင်ငံတကာဥပဒေများနဲ့အမျိုးသားဥပဒေစနစ်မျိုးကလည်းကာကွယ်ဖေးထားပါတယ်ဒါကြောင့်ဒီနေရာမှာ human right လို့ပြောလိုက်တဲ့နေရာမှာလူခွင့်ရေးကိုကျင့်သုံးမှုနဲ့ human right အထဲမှာပါတဲ့လူတူးချင်းစီရဲ့အခွင့်အရေးကိုကျင့်သုံးမှုကပိုပြီးတော့ nation ကျေပြန့်တဲ့အခါကျတော့ကျွန်တော်တို့ဥပဒေပြင်ကျွန်တော်တို့ KNU ရဲ့နေမြာအနည်း90ကျွန်တော်တို့ကြော်ကြာကျွန်တော်တို့ဆွေးအဆက်ဆက်နဲ့ကျွန်တော်တို့ရင်ဆိုင်တိုက်ပွဲဝင်နေရတဲ့အခါကကျွန်တော်တို့အုပ်ချုပ်ရေးတွေချထားတယ်ဆိုပေမဲ့တကယ်ကျွန်တော်တို့ပြည်သူလူထုတွေရဲ့เนาะ GD အောင်ကြပေါ့ဟိုရဲ့ traditional lifestyle နဲ့ကျွန်တော်တို့ဒီဟိုဥစားပေါ့เนาะဟိုဟိုကျင့်ထုံးတွေပေါ့เนาะမီယိုဖလာကျင့်ထုံးတွေကအစဒီအချစ်အားလုံးကိုကျွန်တော်တို့ကသုံးသပ်ပြီးတော့ဒီအထူးသဖြင့် LGBT အခွင့်အရေးလိုဟာမျိုးကိုကျွန်တော်တို့ဟိုပြည်သူတွေကိုပညာပေးနိုင်တဲ့အနေအထားမရှိသေးပါဘူးကျွန်တော်တို့လူအဖွဲ့အစည်းကလည်းဒီဟာကိုလက်ခံနိုင်တဲ့အနေအထားမရှိသေးပါဘူးအဲ့တော့ဒီနေရာမှာကျွန်တော်တို့မတူညီတဲ့အခွင့်အရေးလူအခွင့်အရေးကျင့်သုံးတဲ့နေရာမှာမိမိလူအခွင့်အရေးကျင့်သုံးမှုကတစ်ဖက်မှာနော်မိမိရဲ့လူတူချင်းရဲ့ individual rights ကိုကျင့်သုံးမှုဟာကျွန်တော်တို့ပြည်သူလူထုရဲ့ကိုယ့်ရဲ့ society ကိုယ့်ရဲ့ community ရဲ့အခွင့်အရေးကိုသာမထိခိုက်ဖို့ကိုလည်းလိုအရေးကြီးရယ်ဆိုတာလေးကျွန်တော်ပြောလိုပါတယ်ဒါကြောင့်တူချင်းရပိုင်ခွင့်ကိုအဆုံးချမှုကိုလေးစားတယ်သို့တော့တူချင်းရပိုင်ခွင့်အဆုံးချမှုကြောင့်မိမိရဲ့ယဉ်ကျေးမှုဒီလေးထုံတမ်းမတူညီတဲ့လူမှုဖွဲ့စည်းပဲအတောက်ရှက်မဖြစ်ဖို့ဆိုတာလေလိုအပ်တယ်ဆိုတာလေးပြောလိုပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ပြောရမယ်ဆိုရင်ဗျာအမေရိကန်နိုင်ငံလိုမျိုးကျွန်တော်တို့ဒီမိုကရေစီစနစ်ကိုကျင့်သုံးလာတာနှစ်ပေါင်း100-300ကျော်ရှိတဲ့နိုင်ငံလိုတော့မှပြည်내အားလုံးကလိင်တူထိမ်းမြားလက်ထပ်ခြင်းကိုခွင့်မပေးပါဘူးဒါသူတို့သက်ဆိုင်ရာသူကြတဲ့သူတို့ပြည်နယ်သူတို့ပြည်နယ်တွေရဲ့အနေအထားနဲ့လူမှုအဖွဲ့အစည်းရဲ့တောင်းဆိုမှုနဲ့မတူညီတဲ့ကျွန်တော်တို့အခြေခံအကြောင်းဖြစ်တယ်ဆိုတာလေးကိုနားလည်ရင်ကျွန်တော်တို့မတူညီ क्वे ပြမှုအောက်မှာအတူတကွရှင်သွဲနေထိုင်တဲ့လူမှုအစိုင်းဝိုင်းနဲ့အဖွဲ့အစည်းစက်တစ်ခုကိုကျွန်တော်တို့တည်ဆောက်ကြပါစို့လို့ကျွန်တော်ကတော့ဖိတ်ခေါ်လိုပါတယ်ကျေးဇူးတင်ပါတယ်